အားလုံးပဲမင်္ဂလာပါဗျ။ကဲကျွန်တော်ရဲ့ကျွန်တော်ဂိမ်းမြန်မာ YouTube ကျွန်တော်နားလည်ပေးကြပါမတည်သေးတဲ့ကျွန်တော်ရဲ့ညီလေးတွေအကူကြီးတွေအတွက်ကျွန်တော်ပြုလုပ်ပေးရခြင်းဖြစ်ပါတယ်ဗျ။ကဲဒီဗီဒီယိုလေးကိုကျွန်တော်မတည်သေးတဲ့ဗော်ဒါတွေရွယ်ပြီးရောပေးတာဖြစ်တဲ့အတွက်ကြောင့်မလို့မတည်သေးတဲ့ဗော်ဒါတွေအစားဆုံးကြည့်ကြည့်ပေးကြဖို့ကျွန်တော်မေတ္တာရက်ခံပါတယ်ဗျ။အမားစုံတရားပါခဲ့မယ်ဆိုလို့ရှင်လည်းကျွန်တော်ဘူကြီးကိုနားလည်ပေးကြဖို့အနှုံးညွ
အပိုတွေရတယ်ပေါ့ဗျာနော်940လောက်ရတဲ့အနေထားမှာကျွန်တော်ဝယ်လို့ရအောင်ဒီနေ့ပြောပြပေးမှလည်းပဲဖြစ်ပါတယ်နောက်ကြတော့ player pad တွေနောက်ကြတော့ဒီဘက်မှာအဲ able point အနေနဲ့လဲလို့ရတဲ့ဒါတွေလည်းရှိပါတယ်ဗျာကဲအဲ့ဒါတွေကတော့ကျွန်တော်တို့မပြောပြပေးတော့ပါဘူးဗျာနော်ဒီနေ့မှာ point ကကျွန်တော်တို့ပြည့်သွားတယ်ဆိုလို့ရင်ဒီမှာ player တွေလဲလို့ရတယ်အဲနောက်ကြတော့ကျွန်တော်ဒီဘက်မှာ idol လေးတွေလည်းဝယ်လို့ရပါတယ်ဗျာကဲဒါလည်းကျွန်တော်တို့တော်တော်များများလည်းလုပ်တတ်ပါတယ်ကြာကျွန်တော်ဒီနေ့အဓိကဒီနေ့မှာပြောပြပေးသွားမှာကတော့ကျွန်တော်တို့ quality ဝင်နည်းလေးပဲဖြစ်ပါတယ်ဗျဒီမှာကျွန်တော်တို့လိုချင်တဲ့ဒီ strip ပေါ့ဗျာနော်ဂျာစီလေးလည်းဝယ်လို့ရပါတယ်ဗျ okay အဆင်ပြေမယ်ဆိုကျွန်တော်တို့စလိုက်ကြအောင်ဗျာနော်quality ဝင်နည်းလေးကိုကျွန်တော်တို့စပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ဗျ okay let's go ကဲကျွန်တော်ဥစွာဗရန်မှာကျွန်တော်တို့ play store ထဲကိုသွားလိုက်ပါဗျာနော်ကျွန်တော် Play Store ဆိုတဲ့ software လေးဖုန်းတိုင်းမှာပါပါတယ် Play Store ထဲကိုကျွန်တော် login သွားပြီးတော့ပေးမှတ်သားသွားပြီးတော့ချက်ရမှာဖြစ်ပါတယ်ဗျာနော် okay Play Store လေးကိုကျွန်တော်ဝင်လိုက်မယ် okay Play Store လေးကိုကျွန်တော်နှိပ်ပြီးတော့အထဲကိုရောက်သွားပြီးဆိုတာနဲ့ကျွန်တော်ဘယ်ဘက်ကဒေါင်းလေးမှာပေါ့ဗျာနော် okay ဘယ်ဘက်ကဟိုဒေါင်းလေးမှာမင်းကြောင့်၃ကြောင့်မင်းလူလေးရှိပါရဲ့ဗျအဲ့ဒါလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဟုတ်ကဲ့ကျွန်တော်ဒီတိုင်းဒီလိုအဆောင်ပြထားတဲ့အခါမှာတိတ်ပြီးတော့မရှင်းပါဘူးလို့ကျွန်တော်တို့ဒီလိုလေးပေါ့ဗျာမြင်ရအောင်လို့ကျွန်တော်ဒီလိုလေးပြလိုက်မယ်။ဟိုးဘယ်ဘက်ပေါ်တောင်းမှာကျွန်တော်တို့မြင်းကြောင်လေး၃ကြောင်ပေါ့ဗျာနော်အဲ့ဒါလေးကိုနှိပ်လိုက်ပါ။ဟိုစာကြောင်လေးရှိပါတယ်ဟိုအောက်ဘက်မှာကျွန်တော်တို့လူရုပ်ကလေးရဲ့အကောက်ဆိုတဲ့အောက်မှာကျွန်တော်တို့ပေးမှတ်မတ်တပ်ဆိုတဲ့ဟာလေးရှိပါတယ်ဗျာနော်အဲ့ဒီပေးမှတ်မတ်တပ်လေးကိုကျွန်တော်တို့နှိပ်လိုက်ပါဗျာ။အဲ့လိုနဲ့ရလဲဆိုကျွန်တော်တို့ဒီမှာကျွန်တော်တို့ဝယ်မဲ့စင်ကန်နဲ့တွားပြီးတော့ပေးမှတ်တက် join ပြီးတော့ငွေချေလို့ရအောင်လို့ခေါင်းရင် join ရမှာဖြစ်ပါတယ်ဗျ။ဟောဒီနေရာမှာ error တက်နေမယ်ဆိုလို့ရှိရင်ကျွန်တော်တို့ play store ကိုကျွန်တော်တို့ setting ထဲကနေပြီးတော့ reset clear data တွားလုပ်ပေးပါဗျာနော်။ကျွန်တော်ကဒီထက်နဲ့ဝယ်မှာဖြစ်တဲ့အတွက်ကြောင့်မို့ဒီထက်ကလေးဟိုအပေါ်ဆုံးမှာကျွန်တော်တို့အဲ့ဒီနေရာမှာတွဲပြီးသားဖြစ်ပါတယ်ဗျာနော်။အဲ့မှာကျွန်တော်တို့ useပေဒီထက်ပေဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်ဆိုရင်ဟိုအပေါ်ဆုံးမှာပေးမှတ်တက်ဆိုတဲ့အောက်လေးမှာဒီထက်ဆိုပြီးတော့ကျွန်တော်တို့တာဝါတိုင်းပုံလေးနဲ့ဗျာနော်သူရဲ့စင်ကတ်နံပါတ်လေးပေါ်နေမှာဖြစ်ပါတယ်ဗျာ Okay ပါဒီနေရာမှာကျွန်တော်တို့ချိန်တဲ့နေရာမှာဘူဗီယန်ကြော်ပြီးတော့မလုပ်ကြပါနဲ့ဗျာနော် Okay ပါကျွန်တော်ကတော့ဟောဒီထက်ချိန်ထားတဲ့အတွက်ကြောင့်မလို့အပေါ်လေးမှာဒီထက်ဆိုတာလေးကျွန်တော်ပြနေမှာဖြစ်ပါတယ်ဗျာနော် Okay ဒီနေရာမှာကျွန်တော်တို့ဘူဗီယန်မကြော်ပါနဲ့ဗျာနော်ဘူဗီယန်စာပါကျွန်တော်တို့မြန်မာနိုင်ငံမှာဆိုပေမဲ့ US ကိုကြော်လိုက်ရင်ကျွန်တော်ဒေါ်လာတွေနဲ့ပြမှာဖြစ်ပါတယ်ဗျာokay ပါကျွန်တော်တို့ဒီနေရာမှာချက်ပြီးသွားလို့ရှိရင် gain နဲ့ကိုကျွန်တော်တို့ဝင်လိုက်ပါကြနော် okay ကျွန်တော် slow တဲ့ကိုတစ်ချက်ပြန်သွားမယ် okay slow တဲ့ကိုသွားလိုက်မယ်ကျွန်တော် quiet ဝင်မဲ့နေရာကိုသွားလိုက်မယ်ကြနော် quiet ဝင်နေရာကိုကျွန်တော်နှိပ်လိုက်မယ်ဒီမှာသူပြောထားပါတယ် fiber နဲ့89ဘတ်ဆိုလို့ရှိရင်ကျွန်တော်တို့440တောင်ကျွန်တော်အပူပေးမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့940ကျွန်တော်ရရှိမှာဖြစ်ပါတယ်ဗျဒီဘက်မှာလည်းပဲကျွန်တော်ယူဝယ်လို့ရပါတယ်။ပုံမှန်လို330ရတဲ့အနေအထားမှာ free က440ဆိုတဲ့အခါမှာတော့940ပေါ့ဗျာနော်။အခုလဲကျွန်တော်တို့ Myo Iconic Player လေးတွေလာနေတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဝယ်လို့ကောင်းတဲ့အနေအထားပေါ့ဗျာနော်။ကျွန်တော်တို့လိုချင်တဲ့ဒီ Vacan တို့ Forlan တို့နောက်ပြီးတော့ Fetchy San လေးတို့ရလို့ရညာပေါ့ဗျာနော်။ကဲဝယ်လိုက်မယ်ကျွန်တော်တို့ဝင်လိုက်မယ်ဗျာနော်။ One Tap Buy ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်ပေးမယ်ဗျာ။ပုံမှန်ကျွန်တော်ဒီတက်နဲ့ထိတာပြည့်တဲ့အတွက်ကြောင့်မလို့ GP မှာဒီတက်လေးပေါ်နေမှာဖြစ်ပါရဲ့ဗျ။ Okay အောက်ကကျွန်တော်တို့အစိမ်းလေး 1/10 ဆိုတဲ့နေရာလေးနှိပ်လိုက်ပါ။ဒီနေရာမှာကျွန်တော်တို့ဒီမှာသူ Gmail နဲ့ password ထည့်ခိုင်းပါလိမ့်မယ်နော်။ဒါကတော့ Play Store မှာကျွန်တော်တို့ join ထားတဲ့ Gmail ရဲ့ password ထည့်ရမှာဖြစ်ပါရဲ့ဗျ။ Okay ကျွန်တော်တို့ Play Store က
ကျွန်တော် join ထားတဲ့ Gmail ရဲ့ password လေးကိုကျွန်တော်တစ်ချက်ထည့်ပေးလိုက်မယ်ဗျာနော်ဒီနေရာမှာမေ့နေမယ်ဆိုတော့ကျွန်တော်မရဘူးဗျာနော် Okay ပါအဲ့လိုနှိပ်ပြီးသွားရင်ထည့်ပြီးသွားပြီဆိုလို့ချင်းကျွန်တော်အောက်မှာ verify ဆိုတဲ့အားလေးကိုကျွန်တော်နှိပ်ရမှာဖြစ်ပါတယ်ဗျာနော် Okay ပါ Gmail ရဲ့ password လေးကိုမှန်ကန်အောင်ကျွန်တော်ထည့်ပေးလိုက်ရမှာဖြစ်ပါတယ်သူကကြားကန်တက်တဲ့အနေထားနဲ့ကျွန်တော်ပြုလုပ်ပြီးတော့ဒီ sync card ကနေပြီးတော့ငွေချေပြီးတော့ကျွန်တော်ရဲ့ဒီအကောင့်ထဲကိုအဲကွာရင်ပေါ့ဗျာနော်ဝယ်ပြီးတော့ကျွန်တော်တို့ဆက်သွယ်ပြီးတော့ထည့်ပေးမှာဖြစ်ပါတယ်ဗျာโอเคอารมณ์ปี่ตรงทัวร์ไปဆိုလို့ရှိရင်အောက်က verify ဆိုတာလေးကိုနှိပ်ပေးလိုက်ပါဗျာเนาะโอเคပါခဏလေးစောင့်ပေးပါဗျာเนาะအဲ precision ဆိုပြီးတော့ကျွန်တော် while လေးလည်နေပါတယ်ဟိုခဏလေးစောင့်ပေးပါဗျာเนาะโอเค payment successful ဆိုပြီးတော့ကျွန်တော်အောင်မြင်သွားပါပြီဗျာเนาะခဏနေကျွန်တော်တို့ coin တွေရောက်ရှိလာမှာဖြစ်ပါတယ်โอเคကျွန်တော်25ပြားနေကျွန်တော်ဝယ်လိုက်တာကျွန်တော်တို့960နဲ့အဲ5ပြားပေါ့ဗျာเนาะစုစုပေါင်းကျွန်တော်တို့ရရှိမှာဖြစ်ပါတယ်ဗျာโอเคပါဒါတော့ကျွန်တော်တို့ပိုင်ဝင်နီးလေးပြောပြပေးသွားရခဲ့တာလေဖြစ်ပါတယ်ဗျကဲထို့ပြင်ပါပဲဗျာเนาะထို့တူပါပဲထို့ပြင်ကျွန်တော်တို့ packet တွေဝယ်မယ်ဆိုလဲဒီတိုင်းပဲအဲဝယ်ရမှာဖြစ်ပါတယ်ဗျအခုချိန်ကသမရတော့ကျွန်တော်တို့ဒီမှာလဲ bonus လို့ပုံစံမျိုးလေးပေါ့ဗျာเนาะ promotion ပေါ့ဗျာเนาะသူတို့ပေးထားတယ်ပိုင်ဝင်ရင်ကျွန်တော်တို့ပုံမှန်300ရတဲ့နေသားမှာကျွန်တော်တို့ဝယ်တာက440ဆိုတော့ကျွန်တော်တို့900ကျော်ရရှိမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာအခုလာနေတဲ့မိုင်ရွယ်ကျွန်တော်တို့ချိန်တော့ဆရာဆရာကြီးတွေဖြစ်တဲ့ကျွန်တော်တို့ iconic moment ပလေယာကြီးတွေဗကန်စကိုနစ်တို့ပေါ်လန်တို့ကျွန်တော်တို့ဒီပကြီဆန်တို့အဲလာနေတာဖြစ်ပါတယ်ဗျာနော်ကဲရလို့ရညာပါဗျာနော်ကျွန်တော်လည်းလိုချင်ပါတယ်အဲကြောင့်မလို့ကျွန်တော်နှိုက်ဖို့အတွက်ကျွန်တော်တို့ဝယ်တာဖြစ်ပါတယ်ဗျအဲကိုလည်းအဲတခါတည်းဝယ်မဲ့တူတူပေါ့ဗျာနော်ကျွန်တော်လိုပဲမဝယ်တာသေးတဲ့ပေါ်တာတွေကျွန်တော်တို့ဝယ်တတ်တော့အောင်လို့ကျွန်တော်မျှော်ပေးခြင်းပဲဖြစ်ပါတယ်ဗျကဲကျွန်တော်အခုလာနေတဲ့ iconic player ကိုဗျာနော်မိုင်ယွာ iconic player ဗကန်တို့ပါတို့လိုချင်တဲ့ player တွေလည်းရကြပါသေးဗျကဲဒီနေရာမှာကျွန်တော်တို့ VPN ကြော်ပြီးတော့ဝယ်မယ်ဆိုလို့ချင်းကျွန်တော်တို့မြန်မာနိုင်ငံမှာဆိုပေမဲ့လည်းပဲ VPN ကြော်ရတာတခြားနိုင်ငံဆိုလို့ချင်းတခြားနိုင်ငံရဲ့ပတ်စံအမောက်ပဲပေါ်မှာဖြစ်ပါတယ်ဗျာနော်အဲဒါကြောင့်မလို့ VPN ဖြုတ်ပြီးတော့မှကျွန်တော်တို့ဝယ်ကြပါဗျာ Okay ဒီနေ့မှာကျွန်တော်တို့ဒီ coin ဝယ်နည်းလေးပြောပြပေးသွားခဲ့တာလည်းပဲဖြစ်ပါတယ်ဗျာကဲကျွန်တော်လည်းပဲ iconic player လေးစုလာတော်တော်များများရသွားပြီဖြစ်တဲ့ကြောင့်မလို့ကဲအားလုံးလည်းရကြပါစေကြနော်ကျွန်တော်လည်းတစ်ကောင်စုနှစ်ကောင်စုနဲ့ဒီလိုပဲကျွန်တော် player တွေရရှိအောင်စုလာခဲ့ရတာဖြစ်ပါတယ်ဗျကဲအခုကျွန်တော်ပြောပြပေးထားတဲ့ဒီကွန်ဝယ်နီးလေးရဲ့ဒီနောက်ခံပါပါဗျာနော်ဒီအခုပြထားတဲ့ကတော့ NLD ပေါ့ဗျာနော်ဒါမေစု our leader ကျွန်တော်တို့ OB ဘက်ပဲဖြစ်ပါတယ်ဗျကဲဒီ OB ဘက်လေးကိုလိုချင်တဲ့ brother တွေလည်းကျွန်တော်တို့ comment မှာတစ်ချက်လောက်ကျွန်တော်တို့ပြောထားခဲ့လို့ရပါတယ်ဗျကျွန်တော်လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ link လေးကျွန်တော် description မှာချပေးသွားမှာလည်းပဲဖြစ်ပါတယ်ဗျကဲအားလုံးဒီနေ့မှာလည်းပဲကျွန်တော်ပြောပြပေးခဲ့တာအဆင်ပြေမယ်လို့လည်းထင်ပါတယ်အဆင်ပြေပြေကြပါစေဗျာเนาะအားလုံးလိုချင်တဲ့ player တွေလည်းရကြပါစေဗျအားလုံးကျေးဇူးအထူးတင်ရှိပါတယ်ဗျ